မြန်မာ platform ပြည်သက်ကြီးအားလုံးပဲမင်္ဂလာပါမြန်မာ platform ပြည်သက်ကြီးအတွက်အခုတင်ဆက်ပေးခြင်းနဲ့နိုင်ငံတကာသတင်းအကြောင်းအရာကအေယာမကြီးမားတဲ့မြွေကြီးနှကောင်ကိုထမ်းပြီး DJ တချင်းနဲ့ကနေတဲ့အင်ဒိုနီးရှားအမျိုးသားအကြောင်းကိုတင်ဆက်ပေးပါမယ်။အင်ဒိုနီးရှားနိုင်ငံကအမျိုးသားတူကအေယာမဇပတ်အုံးမြွေကြီးနှကောင်ကိုထမ်းပြီး DJ တချင်းနဲ့ကနေတဲ့ရုပ်သံဖိုင်ဟာဆိုရှယ်မီဒီယာပေါ်ပြန့်နှံ့လာခဲ့ကလူတွေကိုအံ့အားသင့်စေခဲ့ရပါတယ်။မြန်မာသူအဖိုးအသေးတရားရနဲ့ထိတ်လန့်တုံလုံးစရာကောင်းလောက်အောင်ကိုဖြစ်ရတဲ့ရုပ်တံမှာတော့သူကအချောက်လန့်ကင်းစွာနဲ့မွေတွေနဲ့ဖလဲတကင်နီနီကက်ကက်နေတာကိုတွေ့ရပါတယ်။ပခုံးပေါ်ထန်းတင်လျက်မွေကြီးနှကောင်ရဲ့ခေါင်းတွေဟာနောက်ဘက်အထိစောက်ထိုးတွဲလျကျနေကအမျိုးသားကမြူးကြွတဲ့တခြင်းအတိုင်းခန္ဓာကိုယ်ခွေရန်လှောက်ခပြီးကခုံနေခဲ့တာကိုတွေ့ရပါတယ်။မွေရည်နဲ့ပတ်သက်ပြီးတော့ထူဆန်းအံ့အားသင့်စရာကောင်းတဲ့ဗီဒီယိုတွေတင်လေးရှိတဲ့အဆာကာကနေမကြာသေးမီကမှတင်ထားတဲ့ဗီဒီယိုဖိုင်ဖြစ်တယ်လို့လည်းသိရပါဗျ။အစိမ့်မရှိတဲ့ဇပတ်အုံးမွေကြီးတွေဖြစ်ပေမယ့်အရွယ်အစားဟာလူနှစ်ယောက်စာကြော်လွန်ကလူတွေကိုကိုက်ညုံနိုင်တဲ့အထိအန္တရာယ်ရှိနိုင်ပါတယ်။အနက်ရောင်နှကောင်းစည်းကိုတက်ထားပြီးဒီကိုလုံးအနက်ရောင်ဝတ်ဆင်ထားတဲ့အဆိုပါအမျိုးသားဟာအင်းအရှိတ်မြေကွက်လက်မှာပခုံးပေါ်ကလှုပ်စီလှုပ်စီနဲ့လင်းလန်နေတဲ့မွေကြီးနှကောင်းနဲ့အတူနောက်ခံတခြင်းမြူးမြူးကြွကြွနဲ့ကနေခဲ့ပါတယ်။အရှိပေ20အထိရှိနိုင်ကကဘာပေါ်ကအရှိဆုံးမွေဖြစ်တဲ့ဇပတ်အုံးမွေနှကောင်းနဲ့အကြောင်းလမ်းမရှိတခြင်းဆိုပြီးကခုံနေတဲ့အမျိုးသားရဲ့ဗီဒီယိုဖိုင်ကလူမှုကွန်ရက်စာမျက်နှာပေါ်ပြန့်နှံ့ခဲ့ပြီးလူပြောများခဲ့တာဖြစ်ကစိုးရိမ်ပူပန်သူတွေအများပြားလဲရှိခဲ့ပါတယ်။သူဟာသူ့ရဲ့မွေးထားတဲ့ဇပတ်အုံးမွေကြီးနှကောင်နဲ့အတူ Instagram အကောင့်မှာမကြာခဏတင်လေးရှိတယ်လို့သိရပါတယ်။ကြီးစုသူ 3.8 သန်းကျော်နဲ့ Like အရေအတွက် 4,000 ကျော်ရရှိတဲ့ Instagram ပေါ်ကဗီဒီယိုဖိုင်ဟာသတင်းစာမျက်နှာတွေပေါ်ရေးသားဖော်ပြခြင်းခံရကဒါကရရင်နဲ့ stamp ပြကွာမဟုတ်ပဲအနေနဲ့များလွန်းတယ်လို့ Internet အသုံးပြုသူတွေကမှတ်ချက်ပေးခဲ့ကြပါတယ်။